မင်္ဂလာပါခင်ဗျာဒီတစ်ပတ်မှာတော့ကျွန်တော်တို့ဒေါက်တာအငိမ့်ယုံကိုဖိတ်ခေါ်ထားပါတယ်ဒေါက်တာအငိမ့်ဆိုရင်တော့အထူးမိတ်ဆက်စရာလုံမှာမဟုတ်ပါဘူးဒါချင်းတောင်းနံဒီပုံမှာသွားပြီးတော့ဒီကျမ်းမာရေးဆောက်ရှာမှုတွေပေးနေတဲ့ဆရာဝန်မလေးဆိုတာအားလုံးအားသိပ်ပီးသားဖြစ်ကြပါပါအတူနမယင်းအင်းငိမ့်သူဆိုတာတက်တာအငိမ့်ဆိုပြီးတော့လူတိများတယ်ဒါချင်းပြည်ရဒါချင်းတိုင်းသားကလေးလေးတွေနဲ့သူနဲ့ပုံနေလဲဒါ Facebook ပေါ်မှာเนาะအဲ့ဒါဟိုချစ်စရာလေးလေးမြင်ရတာလေဒီလိုမျိုးကျမ်းမာရေးဆောက်ရှောက်မှုတွေပြေုံနေမှာကဒါတော်လိုင်းကြီးမှာအောက်ပန်ဖြစ်ဖို့အတွက်လဲသူကဟိုသူကိုယ်တိုင်ရောလူတဲ့တတ်နိုင်သမျှငွေကြီးတွေကိုလဲရှာပြီးနေတယ်ဆိုတော့သူဘာတွေလုပ်နေလဲဆိုတာကိုကျွန်တော်တို့ဆက်စုကြည့်ရအောင်ပေါ့မာကြီးဒေါက်တာငိမ့်ဒါဟိုချင်းပြည်ရအတွေ့အကြုံတွေကိုလည်းဒါ၃နှစ်လောက်ရှိပြီဆိုတော့သူချင်းပြည်မှာဘယ်လိုအတွေ့အကြုံတွေရှိလဲဈေးကူတရမှာအခက်ခဲတွေဘာတွေရှိလဲဒါအမားတို့မေးကြည့်ကြမှာလေဟုတ်ကဲ့ဒီတစ်ပတ်မှာပြောချင်စရာ RFA podcast ထုတ်လွှင့်မယ်နေ့နောက်တစ်ရက်ပြန်ရောက်လာပါပြီမဟုတ်ပါဘူးမဟုတ်ပါဘူးကျွန်တော်တို့ podcast season ဒါအခုဆိုလို့ရှိရင် episode 30 ठी ရောက်လာပြီပေါ့နော်ဟုတ်တယ်ဒါစနေနေ့တိုင်းမတို့ထုတ်လွှင့်နေတယ်နောက်ပိုင်းနေမှာလဲပေါ့နော်ဒါစိတ်ဝင်စားစရာကောင်းတဲ့သူတွေကိုဖိတ်ပြီးရောဒီ season ကိုဆက်ပြီးရောထုတ်လွှင့်သွားမှာမလို့ RFA ပရိသတ်တွေအနေနဲ့ဒီ season ကို Apple, Google နဲ့ Spotify နေမှာလဲကြည့်ရှုနိုင်ပါတယ် RFA ရဲ့ Facebook, YouTube တို့မှာလဲကြည့်ရှုနိုင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ season ကိုဒီလိုမျိုးပေါ့နော်အောင်မြင်အောင်အတွက်ကြည့်ရှုကြရဲ RFA break တတယ်လဲကျွန်တော်တို့ရေးကျေးဇူးတင်ပါတယ်ဒီနေ့တော့ကျွန်တော်တို့ဒေါက်တာအငိမ့်ကိုဖိတ်ခေါ်ထားပါတယ်ခင်ဗျာဟုတ်ပါတယ်ဒေါက်တာအငိမ့်လိုင်းပေါ်မှာရှိနေပါရှင်အငိမ့်ရေမင်္ဂလာပါနော်ဒါကိုရိုးရဲ့ရှုံးမဒီနေ့ပါဝင်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဆိုတော့အငိမ့်ဆိုလို့ရှိရင်ဒါစစ်တပ်အာဏာသိမ်းပြီးတဲ့နောက်မြန်မာနိုင်ငံမှာအစင်းရဲဆုံးဒေတာလို့ဆိုလို့ရတဲ့ဒါချင်းပြည်နယ်ကိုသွားပြီးတော့ပေါ့နော်ကိုတက်တဲ့ဒါဆရာဝန်ပညာနဲ့ဒီဒေတာခန်တွေကိုစေးတွေကုသပေးနေတာဆိုတော့အငိမ့်နည်းနည်းလောက်ပြောပြပါလားအခုဘာတွေလုပ်နေလဲအဲ့ဒီမှာအခြေအနေတွေဘယ်လိုရှိနေလဲဆိုတာပထမဆုံးကိုတို့ပြောပြပေးပါလားကျွန်တော်ကလည်းတလုံးမှာတော့ဒီမင်တက်မတူဘီကမ်ပလက်ပေါ့ဒီမြို့နယ်၃ခုမှာစီရန်တစ်ခုစီဖွင့်ထားပြီးတော့ပေါ့နော်ကျွန်တော်ကတော့ဒီစီကန်၃ခုတက်လက်စီသွားပြီးတော့ဒီကျမကြီးဆောက်ရှောက်မှုပေးပါတယ်ပြီးရင်တော့ဒီစိတ်ကမလာနိုင်တဲ့ဒီတအားဝေးရွာတွေပေါ့နော်အဲ့ရွာတွေကိုလည်းကျွန်တော်ဆိုင်ကယ်နဲ့ဒီမျိုး mobile key စင်တွေထွက်ပြီးတော့like ကုသပေးပါတယ်ပေါ့နော်ဒါကတော့ကျမကြီးနဲ့ပတ်သက်တဲ့အပိုင်းပေါ့နောက်တစ်ခုကကျတော့ဒီ family scene နဲ့ပတ်သက်တဲ့အပိုင်းမှာလည်းတက်နိုင်တယ်များညီပေးနေပါတယ်ဟုတ်ငိမ့်ငိမ့်ကဒါချင်းပြည်ကိုရောက်နေတာ၃နှစ်ရှိပြီဆိုတော့လေဒါချင်းပြည်ရဲ့ delay ရိုးရာတွေလည်းတော်တော်ရင်းနှီးလောက်ပြီလို့ထင်ပါတယ်ဒီအစားအသောက်တွေသူတို့ရဲ့နေထိုင်မှုတွေကအစားပေါ့နော်ငိမ့်မမတ်ရရဖြစ်နေတာများဘာရှိလဲဒီသူတို့ရဲ့ရိုးရာ delay နဲ့ပတ်သက်ပြီးတော့ငိမ့်ကြိုက်တဲ့ဥစ္စာတစ်ခုခုပေါ့နော်ဟိုပြောပြချင်တာရှင်အမားတို့သိချင်ပါတယ်ရှင်ဒီရိုးရာဒလိရဲမှာတော့ကျွန်တော်သဘောကျတာကဒီအမျိုးသမီးတွေပရဲထိုးတာပေါ့နော်ပရဲထိုးတာကိုတော့တော်တော်လေးသဘောကျတယ်ပြီးတော့အခုနောက်ပိုင်းမှာဆိုလို့ရှင်ကျတော့ဒီခစ်တွေလည်းတအားတုတ်တက်လာတာဆိုတော့လေတုတ်တက်လာဆိုတော့အခုနောက်ပိုင်းမှာဆိုလို့ရှင်ဒီပရဲထိုးတာတွေမရှိကြတော့ဘူးပေါ့နော်မရှိကြတော့ဘူးကျွန်တော်တို့လက်ထက်မှာကဒါပရဲနောက်ဆုံးမျိုးဆက်လို့ပြောလို့ရတယ်ပေါ့နော်အခုဆိုရင်ဒီပရဲထိုးထားတဲ့အဖွားတွေဆိုလို့ရှင်ဒါအသက်60တချို့80ပေါ့နော်အငယ်ဆုံး50လောက်ပဲကျန်တော့တယ်ဒီမျိုးဆက်ပြီးသွားလို့ရှင်တော့နောက်ထပ်ပရဲထိုးရမယ့်မျိုးဆက်မရှိတော့ဘူးပေါ့နော်ဒါနောက်ဆုံးမျိုးဆက်ဖြစ်မှာပေါ့ဒီပရဲထိုးတာကိုတော့ကျွန်တော်တော်တော်လေးလည်းသဘောကျတယ်ကိုယ်တိုင်လည်းထိုးရင်ကောင်းမလားပေါ့နော်အဲ့လိုမျိုးစိတ်ကူးရှိတယ်ပေါ့ဒါဟုတ်ပရဲထိုးတာလို့တော့တော်တော်သဘောကျတယ်ပြီးတော့ဒီရိုးရာရက်ကန်းပေါ့နော်အားကြီးဆိုတော့ချင်းလူမျိုးတွေလည်းအများကြီးဆိုတော့ချင်းလူမျိုးနေနဲ့ပတ်သက်တဲ့ဒီရက်ကန်းနေသူတို့ရဲ့ရိုးရာဝတ်စုံတွေကလည်းအများကြီးပေါ့နော်ဒီလိုမျိုးဟာလေးတွေတော့ဟုတ်သဘောကျတယ်မျက်နှာမှာထိုးတာเนาะပရဲဆိုတော့အဲ့အငင်းမျက်နှာမှာအဲ့လိုမျိုးမျက်နှာတစ်ခုလုံးပရဲထိုးတဲ့ထိုးဖို့စိတ်ကူးနေရလားသူကပရဲထိုးတာကဟိုကပေါ့နော်မလူမျိုးအလိုက်ထိုးဖို့ထိုးနီးกว่าပေါ့နော်တချို့ကျလည်းမျက်နှာတစ်ခုလုံးအများကြီးထိုးတာရှိတယ်တချို့ကျတော့လည်းဒီအလဲပိုင်းလေးပဲထိုးတာရှိတယ်ပေါ့နော်အဲ့လိုမျိုးရှိတယ်ကျွန်တော်အလဲပိုင်းလေးထိုးဖို့ဟိုစိတ်ကူးရှိတယ်ဒါပေမဲ့ဟိုအမျိုးသားကိုယ်ပြလို့မဖြစ်တယ်โอเคအငိမ့်ဟိုတာစကိုစသိတာဆိုလို့ရှင်ဒီ2023ခုနှစ်စတအာနာတိုင်းပြီးတော့မန်လေးမြို့ပေါ်မှာဆန္ဒပြပွဲတွေဖြိုခွင်းတော့ဒါတန်ရာရနေတဲ့ဒီဒိတ်တာခံတရားဟုတ်ပေါ့နော်အချုပ်ကားပေါ်တင်ခံနီးမှာအငိမ့်ဟာဒါစေကုတာပင်နေရာနေအဲ့ဒီတပ်ပုံတွေထွက်လာပြီးနောက်အငိမ့်ဆိုပြီးတော့နာမည်ကြီးလာတယ်အခုတော့ဒါချင်းတောင်နံပေါ်ကဆရာမလေးဆိုပြီးတော့ဒါပို့ပြီးတော့နာမည်ကြီးလာတာပေါ့နော်ဆိုတော့ငိမ့်ပြောပြပါလားဒီလောက်ပေါ်တော့ပရိပခတွေဖြစ်နေတဲ့ဂျားထဲမှာဘာကြောင့်ဒီချင်းပြည်နယ်ကိုရွေးပြီးတော့အငိမ့်သွားခဲ့တာလဲဟုတ်ပထမတော့တကယ်တမ်းကကျွန်တော်ချင်းပြည်နယ်ကိုရွေးတယ်ဆိုတာထက်ပေါ့နော်
ကျွန်တော်က ဘယ်လို ပြော မလဲ အဲ့ ဒီ တုန်း က ကျွန်တော် စစ် ဖြစ် တဲ့ ဒေသ တွေ ပေါ့ နော် ပထမ ဆုံး ကျွန်တော် စစ် ဖြစ် တဲ့ ဒေသ တွေ ကို တွား ဖို့ ဆန္ဒ ရှိ တယ် ရှိ တယ် ဆို ကျွန်တော် တို့ ပထမ ဆုံး မမတ် ရဲ့ ဒီ 2021 ပထမ ဆုံး တိုက် ပွဲ ဖြစ် တာက ကချင် ပြည်နယ် ပေါ့ နော် ကချင် ပြည်နယ် မိုးမောက် ဒေသ အဲ့ ဒီ နာ တော့ အနမ့် ပါ တောင် ကုန် တောင် တို့ ပါ လို့ ပေါ့ နော် အဲ့ ဒီ နာ တော့ မှာ 2021April လလောက်မှာတော်တော်လေးဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့2021 April မှာဒီကချင်ပြည်နယ်မိုးမောက်ဘက်ကိုသွားတယ်အဲ့အဲ့မှာဒီဆက်ဆောင်ကိုကုညီလာပါညာလုပ်တယ်ပေါ့နော်အဲ့ဒါပြီးတော့နောက်ကျွန်တော်ပြန်လာတယ်ပြန်လာပြီးတဲ့နောက်ကျွန်တော်တို့ပထမဆုံးကျွန်တော်သွားဖို့စီစဉ်ထားတာကချင်းပြည်နယ်မဟုတ်ဘူးကယားပြည်နယ်ပါအဲ့တော့ကယားမှာလည်းစဖြစ်နေပြီအဲ့ကယားကိုသွားဖို့စီစဉ်နေတော့မှာပဲဒီချင်းပြည်နယ်မင်းတပ်မှာတိုက်ပွဲတအားဖြစ်နေလူတအားဒုက္ခထားရောက်နေတယ်ပေါ့နော်ဒီလိုမျိုးကြတော့မင်းတက်ကိုအရင်သွားလာအောင်မယ်ပေါ့နော်ပြီးမှပြန်လာမယ်ပြန်လာပြီးကြရားပြည်နဲ့သွားမယ်အဲအဲ့လိုမျိုးစဉ်းစားပြီးတော့ကျွန်တော်ဒီမင်းတက်ကိုအရင်လာလိုက်တယ်အဲပြီးတော့မပြန်ပြစ်တော့တာပါဟုတ်ဟုတ်ကဲ့ဟုတ်ကဲ့အငိမ့်ဆရာဝန်ဘွားနဲ့ပြောနေလားတကယ်လို့ပေါ့နော်အငိမ့်ကဟိုဆရာဝန်မလုပ်ဘူးဆိုရင်အငိမ့်ဘာလုပ်ဖို့ပေါ့နော်တခုခုဘာလုပ်ချင်တာရှိလဲဆရာဝန်ဘွားနဲ့ပြောလားဆိုရင်တော့အခုအချိန်ဒီမှာတော့ကျွန်တော်ပြောတယ်လို့ပဲဖြေရမှာပေါ့နော်ကျွန်တော်လည်းဒီတွန်လိုင်းကာလာမှာတခြားအကူညီနိုင်တဲ့ဟိုနီလန်ပေါ့နော်တခြားကိုလုပ်နိုင်တာလည်းမရှိဘူးအဟုတ်ဆရာဝန်မဖြစ်ခဲ့ဘူးဆိုရင်တော့စီးပွားရေးလုပ်ငန်းရှင်လည်းဖြစ်ချင်တယ်အမှုပညာရှင်လည်းဖြစ်ချင်တယ်အဲဟုတ်ဖြစ်ချင်တာတွေကတော့နည်းနည်းများတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီချင်းပြည်နယ်ကပြီးတော့လေဆွမ်းနာအစပိုင်းမှာပြောသလိုပဲမြန်မာနိုင်ငံရဲ့အစင်းရဲဆုံးပြည်နယ်ပေါ့နော်အငိမ့်ကဒါအဲ့ဒီမှာစေယုံစေကန်လေးလည်းတွားဖွင့်ပြီးတော့လောက်ပြီးနေတော့လေအဲ့ဒီဘက်မှာကျမ်းမာရေးစောက်ရှောက်မှုကတော်ယုံတန်ယုံလမ်းပန်းဆက်သွယ်ရေးခက်ခဲတာရောမရောက်ကြဘူးပေါ့နော်ရောက်ပေါက်တဲ့လူကလည်းအရန်နေတဲ့ခါကျတော့အငိမ့်ရောအဲ့ဒီဘက်မှာစေကုတပေးရတာပေါ့နော်ဒေတာကနေဘလို့ခက်ခဲရရှိလဲအငိမ့်အဲ့ဒါနည်းနည်းလောက်ပြောပြပါလားအငိမ့်ရဲ့စေကုတရဲ့အတွေ့အကြုံပေါ့ဒီပြည်နယ်မှာပထမဆုံးကျွန်တော်တို့ဟိုကပေါ့နော်ဒီကျွန်တော်စေကုနေနေရလဲ3နေရဆိုတော့3နေရခွဲပြောမှာပေါ့နော်မင်းတက်ကတော့ဟိုဘယ်လိုပြောမလဲပထမဆုံးဒီတိုက်ပွဲဖြစ်တဲ့နေရာတွေထဲမှာလဲပါတော့ပေါ့နော်ဟိုကျွန်တော်အပြင်တခြားဆရာတွေပေါ့နော်စီနီယာဆရာတွေလည်းရောက်လာကြတာများပါတယ်ညာတဲ့ကြောင့်မလို့မင်းတက်ကတော့ကျွန်မကြီးအခက်ခဲအဲ့လောက်ကြီးတော့မရှိဘူးပေါ့နော်မရှိဘူးသို့တော်ညာလေဟိုတောင်ပေါ်ဒေသဖြစ်တဲ့အတွက်ကြောင့်မလို့တနေရနဲ့တနေရသွားလာရတာလေတအားကိုဝေးတော့ခါကျတော့ဘယ်လိုပြောမလဲအနေနဲ့အများခက်ခဲတာလေးတွေတော့ရှိတာပေါ့နော်ရှိတာပေါ့သို့တော်မင်းတက်ကတော့တခြားမြို့နယ်တွေနဲ့ဆိုင်ရင်တော့အဲ့လောက်ကြီးမခဲရင်ဘူးလက်ရှိကျွန်တော်ဒီပေါ့နော်စီကံဖွင့်ထားတဲ့နေရာတွေမှာဆိုလို့ရှိရင်တော့မတူပြီးတော့အခက်ခဲဆုံးဖြစ်မယ်ထင်တယ်နေစက်နားတော်ကတ်နေပေါ့နော်နေစက်နားတော်ကတ်နေပြီးဆိုဆေးဝါးဝေးရွာလည်းခက်ခဲတယ်တဲ့ရွာလည်းခက်ခဲတယ်ကားလန့်လည်းမပေါက်တော့ဆိုင်ကယ်ဒီစီးတစ်ခါသေးပြီဆိုတော့ကျွန်တော်တို့ကဟိုဆိုင်ကယ်ဒီနဲ့အဲ့လိုမျိုးနှစ်ညအိတ်လောက်ပေါ့နော်အဲ့လိုမျိုးတအားဘယ်လိုပြောမလဲလမ်းတအားမဆောက်တဲ့တောင်တွေပါညာအဲ့အဲ့လိုမျိုးတွေကြော်ဖြတ်ပြီးတရရတာမျိုးရှိတယ်ပေါ့ပြီးတော့ဒီငှက်ဖြားလည်းတအားများတယ်ငှက်ဖြားလည်းတအားများတယ်ပြီးဒီငှက်ဖြားနဲ့ပတ်သက်ပြီးကျွန်တော်တို့ကလုံလောက်တဲ့ဘယ်လိုပြောမလဲ coverage medical coverage လည်းမပေးနိုင်ဘူးပေါ့နော်မပေးနိုင်ဘူးဆိုတော့ခါကြတော့ဒီငှက်ဖြားနဲ့ပတ်သက်ပြီးတော့တော်တော်လေးဖြစ်တဲ့လူဦးရေလည်းများတယ်နောက်ဒီဒီဆုံးတဲ့ဥည်လေအခုချိန်ဒီရှိနေစေပေါ့နော်ရှိနေစေအဲ့လိုမျိုးလေးတော့တခြားအခက်ခဲတွေကတော့ကြုံရတာလည်းများနေပြီဆိုတော့ဟုတ်ခက်ခဲတဲ့လူတော်တချို့အခက်ခဲပေါ့နော်ဥမာစားစရာခက်ခဲတာအဲနေစရာခက်ခဲတာဒါတွေကကြတော့ကျွန်တော်အခက်ခဲလူတော်ပြောစရာမလိုတော့ပါဘူးဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အငိမ့်ဆိုရင်ပေါ့နော်ဒါဟိုဒီဝေးလံကောင်တီဒေတာကဒါဒေတာကံတွေကိုစေကုသပေးနေတယ်တစ်ဖက်မှာလည်းပေါ့နော်ဒါတော်လန်ရေးအတွက်ရန်ပုံငွေတွေရှာပေးနေနိုင်တယ်ဒီလိုတွေတော့ဒါဒီအာနာသိန်းကာလာအတွင်းမှာလုံနိုင်ခဲ့တာပေါ့နော်တစ်ဖက်မှာတော့ဒါမိသားစုနဲ့ခွဲနေရတဲ့အထူးသဖြင့်ပေါ့နော်အငိမ့်ဒါရင်နဲ့လွယ်ပြီးတော့မွေးထားတဲ့ကလေးလေးပေါ့နော်အမဟိုတစ်ခါအင်တာဗျူးတစ်ခုမှာနားထောင်ပို့ပါတယ်အငိမ့်သမီးလေးနဲ့လည်းခွဲနေရတယ်ဆိုတော့လေအဲ့ဒါဒီခံစားချက်ကရောဘယ်လိုရှိလဲလက်ရှိဒီအပေါ်မှာအငိမ့်ဟိုဘာတွေပြောချင်လဲရှင်စဉ်းစားလိုက်တော့နည်းနည်းတော့စိတ်တော့မကောင်းဘူးပေါ့နော်ဟိုကျွန်တော်ကဘယ်လိုပြောမလဲဟိုကို့ကြောင့်လည်းဟိုအဖေမိရဒုက္ခလည်းရောက်ခဲ့တာဆိုတော့ဘယ်လိုအဖေမိနေရာနေစဉ်းစားကြည့်ရင်ဟိုဘယ်လိုပြောမလဲဟိုတမီးစိုးတမီးမိုက်ပုံစံများဖြစ်နေမလားပေါ့နောက်ပြီးတော့ကျွန်တော်ကလေးနေရာကြည့်ရင်လည်းအဲမိခင်ကောင်းဖြစ်ပါမလားပေါ့နော်မိခင်ကောင်းဆိုတာကအဲကိုလှုပ်ချင်တာလှုပ်တဲ့အာကျွန်တော်တို့တော်လိုက်ဟိုလုံနေတယ်ဒါတော့ဟိုကျွန်တော်တို့ပန်တဲ့လမ်းကိုကျွန်တော်တို့ရှောက်နေဆိုမဲ့ကလေးတယောက်ရဲ့အတွေးမှာတော့သူ့ကိုထားခဲ့ရရှင်တော့ဟိုသူ့ကိုထားခဲ့ပြီးတော့ဟိုဒီလမ်းကိုယူတာဆိုတော့ဟိုအတကြီးရဲ့မိခင်ဘယ်လိုပြောမလဲမိခင်ကောင်းတယောက်မဟုတ်ဘဲနဲ့ပေါ့နော်သူလှုပ်ချင်တာလှုပ်သွားတဲ့အမိတယောက်အနေနဲ့အော်ငါကလေးကငါ့ကိုတစ်ချိန်မှမြင်မလားပေါ့နော်အဲအဲ့လိုမျိုးတော့ကျွန်တော်စိတ်ထဲမှာအာတစ်ခါတစ်ခါဝင်မိရတော့ရှိတယ်ပေါ့တစ်ခါတစ်ခါဝင်မိရတော့ရှိတယ်သို့တော့တစ်ဖက်ကပြန်စဉ်းစားကြည့်ပြန်ကြတော့လေဒီကလာမှာဟို
အဖေအမေတည်သွားတဲ့ကလေးတော့အများကြီးလေနော်ဟိုအဖေအမေတည်သွားတယ်နော်ကျွန်တော်တို့တင်ကြခင်တော့ဆိုရင်မတူပြီးမြို့နယ်ပေါ့နော်မတူပြီးမြို့နယ်ဟိုဝီလူးဝီလူးရွာပေါ့နော်အဲ့မှာဘုံကျဲတယ်ဘုံကျဲတော့တမိသားစုလုံးပါသွားတယ်အဲ့လိုမျိုးတွေရှိတယ်ပြီးတော့မင်းတပ်မှလည်းဘယ်လိုပြောလက်နက်ကြီးကြတယ်အဖေရောမျိုးပါသွားတယ်ကလေးလေးနှစ်ယောက်ပဲခြံခဲ့တယ်ဒါမျိုးတွေလည်းရှိရအောင်ဆိုတော့ခါကြတော့ဒါရီနဲ့ရှင်တော့ကျွန်တော်တို့ကဘာမှမဟုတ်သေးပါဘူးဒီလိုမျိုးဟိုနင့်နာခဲ့တဲ့လူတွေဗီတနီနဲ့ရှင်တော့ကျွန်တော်တို့ကဘာမှမဟုတ်သေးတဲ့အတွက်ကြောင့်မို့လို့အဲတစ်ခါလေတော့အဖြစ်ရှိလို့ခံစားရတယ်ဒါပေမဲ့တစ်ခါလေကြရင်တော့ဒီလိုမျိုးဗီတင်အားလုံးအတွက်ကျွန်တော်တို့ကအလုပ်လုပ်နေကြတာဟုတ်ဒီလိုမျိုးလူတွေနောက်ထပ်ထိခိုက်နေတဲ့လူတွေနောက်ထပ်မပေါ်လာတော့အောင်ယောနေတဲ့ယောနေလာအောင်နောက်ဆုံးမှာဒီလိုမျိုးထိခိုက်နေတဲ့လူတွေမရှိတော့အောင်ကျွန်တော်တို့ကကြိုးစားပေးနေရတဲ့အတွက်ကြောင့်မို့လို့အဲတချိန်ကြရင်တော့ကျွန်တော်နားလည်ကြမှာပါဗောနော်ဟုတ်ကဲ့အထူးသဖြင့်ကျွန်တော်ကလေးပေါ့အဲ့လိုပဲစဉ်းစားအငင်းသမီးလေးနဲ့လည်းဒါအမြန်ဆုံးပြန်တွေ့ဖို့အမားတို့ကဆူတောင်းပါရဲ့နော်ဟုတ်အငင်းကဒီဆရာဝန်လောက်ရောက်နေမကောက်တော်လန်ရေးအတွက်လည်းအထောက်ပံ့ဖြစ်အောင်လို့ဒါဝင်ငွေတွေရှာပေးနေတယ် fundraising တွေကိုယ်တိုင်လည်းလုပ်တယ်သူများ fundraising လုပ်တာတွေလည်းကုင္ကြီးပေးတယ်ဗောနော်အငိမ့်ပြောပြပါလားအငိမ့်တယောက်တည်းရှာလို့ရတဲ့ပိုက်ဆံဆိုလို့ရှင်ဒါအလှငွေဆိုလို့ရှင်ဒီနေ့ထီဆိုလို့ရှင်ဘလောက်လောက်ရှိပြီဆိုပြီးတော့အငိမ့်စရင်လောက်ထားများရှိလားဘလောက်လောက်ရှိပြီလဲညိဟုတ်ကဲ့ကျွန်တော်ဟိုပါတော့2021အတွင်းမှာတော့ကျွန်တော်စရင်တစ်ခါထုတ်ပြန်ဘူးလို့ပေါ့နော်2021အတွင်းမှာတော့ကျွန်တော်သိန်းပေါင်း19000ကျော်ပေါ့ပြီးရင်ဒီ22နဲ့23အတွင်းမှာတော့ဒီ2021တုန်းကတော့ကျွန်တော်တို့ဒေါ်လာရင်းဖြစ်ကားစားဆိုတော့လူငွေလည်းအများကြီးရတယ်ပေါ့နော်အများကြီးရဒီ2022နဲ့23မှာတော့ဒီ2021ကလောက်ပမာဏပေါ့နော်ပမာဏမရတော့ဘူးဒါပေမဲ့နှစ်နှစ်ပေါင်းတော့ကျွန်တော်တို့ခံမှန်းကြီးပေါ့နော်သိန်း1000ကျော်လောက်တော့ရှိမယ်လို့ခံမှန်းရတယ်ပေါ့နော်အဲ့တော့စုစုပေါင်းတွက်ကြည့်လိုက်မယ်ဆိုရင်တော့ဒီ2021ကနေ22 23ပေါ့နော်အခုချိန်ထိကျွန်တော်တို့ရှာလို့ကျွန်တော်တို့ရှာခဲ့တဲ့အလူငွေကသိန်းပေါင်း3000ကျော်လောက်တော့ရှိမယ်လို့ထင်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရှာခဲ့တဲ့အလူငွေဆိုတာထက်ကျွန်တော်တို့ team ပေါ့နော်ကျွန်တော်တို့ team ကျွန်တော်ကဘယ်လိုပြောမလဲကျွန်တော်တို့ရှိမှနာမည်ခံလိုက်တာပေါ့နော်လက်ရှိကတော့ပေါ့နော်ကျွန်တော်ဒီ CDF Mintat ပေါ့နော်ဒီ CDF Mintat ရဲ့လက်နက်အင်အားဖြည့်တင်းရေးအတွက်ကျွန်တော်ဒီ project Mintat 224ဆိုပြီးတော့ဒီ CDF Mintat နဲ့ကျွန်တော်ဒီ OFP ကနေပြီးတော့ဦးစီးဆောင်ရပြီးတော့လုပ်နေရလေးရှိပါတယ်။အဲ့အဲ့မှာအနေနဲ့ဒါကူညီအားဖြည့်ထားပါတယ်ပေါ့နော်။ဆိုတော့ဒီ general project meter 224လေးကိုလည်းအများကြီးဒါဝိုင်းရံပေးကြဖို့တောင်းဆိုပါတယ်ဟုတ်။ဟုတ်ကဲ့။ဒီလိုပေါ့ညင်းရဲ့တော်လန်ရေးအတွက်လုံရင်းကန်ရင်းနဲ့ပေါ့နော်။ဒါတိုက်ခိုက်ခံရတာမျိုးတွေလည်းရှိတယ်။ငိမ့်လက်ဒီအခြေအနေကိုကြုံခဲ့ရတယ်။အမားတို့လည်းဟိုတွေ့ရပါတယ်။ဒီအခြေအနေတွေကိုငိမ့်ဘယ်လိုများကြော်လွားခဲ့လဲညင်း။ဆဆာချင်းကတော့အဆင်မပြေဘူးပေါ့နော်အဆင်မပြေဆိုတာဟိုကျွန်တော်ကဟိုအရင်ကဒါအခုပြောသွားတဲ့အချိန်မှလည်းပါရယ်ပေါ့နော်ဟိုလူတီးတဲ့ပုံကိုလည်းမဟုတ်ဘူးပေါ့နော်ဒီကာလကြမှာကောက်ခါကြီးကလူထားတီးလာတဲ့ပုံကိုဆိုတော့တိုက်ခိုက်ခံရတယ်ဆိုတာထက်ဝေဖန်ခံရတယ်ပေါ့နော်ဒီလိုဝေဖန်ခံရတဲ့အပေါ်မှာဒီလူအများကြီးကလည်းဒါမျိုးဒါကိုလိုက်ပြီးတော့ဒီပြောကြတာတွေလည်းရှိတယ်ပေါ့နော်ပြောကြတယ်လည်းရှိရဲဆိုတော့2021လောက်တုန်းကဆိုကျွန်တော်ထင်တာဟိုမြန်မာပြည်မှာရှိတဲ့လူကြီးတွေကအတော့ဘောက်ကမြန်ငါ့ကိုပြောနေကြသလားလို့တော့အဲ့လိုမျိုးတော့ခံစားချက်ဖြစ်တာပေါ့နော်ပြီး20နောက်ပိုင်းကျတော့ကျွန်တော်ဒီ2021ဒီ17လပိုင်းလောက်မှာဒီလိုမျိုးတွေတအားဝေဖန်မှုတွေများလာတော့ခါကျတော့ကျွန်တော် line မသုံးတော့ဘူးပေါ့နော် line မသုံးတော့ဘယ်နဲ့ကျွန်တော်မြန်မာမှာပဲလုတ်ဆန်ရှိရာလေးဆက်လုပ်တယ်2022ပုံဟာနီးလောက်ထိကျွန်တော် line မသုံးဖြစ်ဘူး line မသုံးဖြစ်ဘူးဒီကြားထဲမှာကျွန်တော်ကိုကူညီရကျွန်တော် team ကအကူကြီးအမကြီးရပဲကျွန်တော် Facebook ကိုကိုစားသုံးပေးရပေါ့နော်အဲသုံးပေးတယ်အပြင်ဒီကြားထဲမှာဟိုကို့ကိုအားပေးတဲ့လူတွေပေါ့နော်ကို့ကိုအားပေးတဲ့လူတွေကို့ကိုအဲကောင်းစီချင်တဲ့လူတွေရဲ့စကားများများနားထောင်တယ်ပေါ့များများနားထောင်တယ်သူတို့စကားနဲ့လည်းပြန်ရှေ့ဆက်သွားတာပေါ့နော်ဟုတ်ပြီးရင်နောက်တစ်ခုကတချို့ကြတော့လဲဟိုတိုက်ခိုက်တယ်ဆိုတာထက်ကျွန်တော်ကိုယ်တိုင်ကမှားခဲ့တာတွေလည်းပါမှာပါတော့ကလုတ်တင်တယ်လို့ယူဆလိုက်တာဟာတစ်ဖက်မှာမလုတ်တင်ဘူးလို့ယူဆတာမျိုးပေါ့နော်အဲ့လိုမျိုးတွေရှိသွားတာလဲပါတော့ခါကြတော့အခုနောက်ပိုင်းမှာဒီဘယ်လိုပြောမလဲမှားတာတွေလိုပဲသုံးကြပါစို့နော်ကျွန်တော်ဒီမှားတာတွေကိုအကောင်းဆုံးပြန်ပြီးတော့ဘယ်လိုပြောမလဲပြုပြင်တယ်ပြုပြင်ပြီးတော့တတ်နိုင်တဲ့လောက်ရှေ့ဆက်ဖြစ်တယ်ပေါ့ဟုတ်အခုအငိမ့်လောက်နေတဲ့အရာတွေအတွက်အငိမ့်ကျေနပ်လာပါတော့အခုဒီလိုတွေလောက်နေပြီးတော့အငိမ့်ရောဒီ2024ထဲမှာဘာတွေစဉ်းစားထားလဲဒီချင်းပြင်းနဲ့ကိုအခုရောက်နေတဲ့ချင်းပြင်းနဲ့အတွက်ပဲဖြစ်ဖြစ်ပေါ့နော်ကိုအတွက်ပဲဖြစ်ဖြစ်ပေါ့လောက်ချင်တာတွေစဉ်းစားထားတာရှိလားနေလောက်ချင်တာတွေစဉ်းစားထားတာရှိလားဆိုတော့တော်လန်ရဟိုပြီးမပြီးသေးဘူးပေါ့နော်မပြီးသေးဘူးပြီးရင်တော့ဘယ်လိုရောမလဲဘယ်သူမှမကူညီနိုင်တော့တဲ့အခြေအနေရောက်ရင်ငါတို့ဘယ်လိုဒီတော်လန်ရမှာရုန်းကန်ရှင်သန်ကြမလဲပေါ့နော်
အဲ့ဒါတွေတွေးပြီးတော့ပြင်ဆင်နေပါတယ်ဟုတ်ဟိုတရားခိုင်လုံးကြီးကျင်တဲ့အားရတယ်လို့ပြောတော့ကျွန်တော်လိန်နေပဲပြစ်မဲ့တဲ့ဟုတ်တချို့ဟာတွေတော့ကျင်တဲ့အားရပါတယ်အဲတချို့ဟာတွေကျတော့အားမရတဲ့ဘိုင်းတွေလည်းရှိတာပေါ့ဟုတ်ဟုတ်ကဲ့ညီညီအငိမ့်အခုနေနေတဲ့ချင်းပြည်ရာဆိုရင်ပေါ့နော်ဒါဟိုတော်လန်ရေးအတွက်ပေါ့နော်ဒါတဒတအားပါဝင်ခဲ့တယ်ဒီချင်းတိုင်းသားတွေရာဆိုရင်ပေါ့နော်ဒါတော်လန်ရေးစကလေးကဒါရရတူမီနဲ့ပေါ့နော်အူဆုံးပါဝင်ခဲ့တဲ့သူတွေလည်းဖြစ်တယ်ပေါ့နော်ဒီလိုလူမျိုးတွေဖြစ်တဲ့အခါကျတော့ဟိုတစ်ချိန်မှာပေါ့နော်မြန်မာပြည်ဒီမိုကရေစီပြန်ရရင်ချင်းပြည်နယ်အတွက်ပေါ့နော်ဒီလိုမျိုးဟိုတိုင်းပြည်အခက်အခဲဖြစ်နေတဲ့အချိန်မှာနောက်တန်းရမနေဘဲနဲ့ရှေ့တန်းနေခဲ့တဲ့ချင်းတိုင်းသားတွေအတွက်ချင်းပြည်အတွက်ဟိုဘယ်လိုဖြစ်စေခြင်းလဲအငိမ့်ချင်းပြည်ကိုဘယ်လိုများမြင်ခြင်းလဲရှင်ဥပမာအူဆုံးအနေနဲ့ကတော့ဟိုဒီတော်လိုင်းကြီးပြီးတော့ပေါ့နော်တော်လိုင်းကြီးပြီးတော့နိုင်ငံကြီးပြန်ကောင်းလာတဲ့ခါကျရင်တော့အားလုံးကိုအဆအဆအရရမှာဖွံ့ဖြိုးတိုးတက်နေတာမြင်ချင်တယ်ပေါ့နော်အဆအဆအရဆိုကျမကြီးတော်၎င်းစီးပွားရေးတော်၎င်းလူမျိုးတော်၎င်းပညာရေးတော်၎င်းအကုန်လုံးပေါ့နော်အကုန်လုံးဖွံ့ဖြိုးတိုးတက်နေတာမြင်ချင်တယ်အဲဒါပေမဲ့အဲ့ဒီကာလကလည်းနည်းနည်းတော့ဝေးအောင်မယ်လို့တော့မြင်တာပေါ့နော်ဘာလို့လဲဆိုတော့တော်လိုင်းကြီးပြီးုံနဲ့လည်းကျွန်တော်တို့ကမရသေးဘူးပြန်ပြီးတော့ဟိုပြန်ဆပြီးတော့ပြန်ပြုတ်ပြန်ရမှာပြန်တိဆောက်ရမှာအများကြီးပဲဆိုတော့ပေါ့နော်ပြီးရင်နောက်တစ်ခုကအမျိုးသမီးတွေအခွင့်အရေးကိုအပြည့်အဝရရှိခြင်းနဲ့ကျွန်တော်တို့ဒီအမျိုးသမီးအခွင့်အရေးကတချို့သောရိုးရာဒလိထုံတန်းတွေအရပေါ့နော်ကျွန်တော်ချစ်မိတယ်မှာဒီအမျိုးသမီးတွေလူအခွင့်အရေးပေါ့နော်အမျိုးသမီးတွေအခွင့်အရေးကဒါချိုးပေါက်ခံနေရတာကအဲနိုင်ငံကြီးကောင်းကြရပေါ့နိုင်ငံကြီးကောင်းကြရဆိုတော့အသည့်အမြင်တွေတိုးတက်လာပြီးနောက်ပိုင်းမှာအမျိုးသမီးတွေရဲ့အခွင့်အရေးအပြည့်အဝရရှိခြင်းနဲ့အိမ်တော်ရှင်မာတိုင်းကတောက်ကြလေးမွေးကူမွေးရမယ်ဆိုတဲ့အဲအယူဆမျိုးတွေပေါ့နော်မဖြစ်မနေယောက်ျားလေးမွေးကူမွေးရမယ်ဆိုတဲ့အယူဆမျိုးတွေအဲအဲ့ဒါမျိုးလေးတွေနည်းနည်းများနည်းနည်းများဆိုတာထက်ယောက်သွားရင်ကောင်းမှာပဲပေါ့ပြီးတော့ကလေးတွေရဲ့အခွင့်အရေးလည်းအပြည့်အဝရရှိခြင်းနဲ့ဘာလို့ကလေးတွေရဲ့အခွင့်အရေးအပြည့်အဝရရှိခြင်းလဲဆိုတော့ဆိုတော့ဟိုလိုလည်းပြောထားတဲ့အတိုင်းချင်းမိနေတာဆင်းရဲဆင်းရဲတော့ခါကြတော့ဒီမိကဒီအကုန်လုံးကလည်းတောင်ရသွားနေတယ်တောင်ရသွားနေတယ်ဆိုတော့ခါကြတော့အိမ်မှာရှိတဲ့ခုနှစ်နှစ်ရှစ်နှစ်ကလေးလေးတွေကအစသမီးဟင်းချရတာထင်းတရတာထင်းထန်းရတာဒါမျိုးတွေရှိတယ်ဝတ်စာချရတာကြက်အဲ့လိုမျိုးတွေပေါ့နော်လူကြီးလုံးတည်းမြလူကြီးလုံးရမယ့်အလုပ်တွေအားလုံးကလေးတွေရပဲလုပ်ရတယ်အဲ့လိုမျိုးပေါ့အဲ့တော့အခါကျတော့ကလေးတွေရဲ့အခွင့်အရေးအပြည့်အဝရရှိခြင်းနဲ့ကလေးတွေရဲ့ဘဝပေါ့နော်ကလေးတွေရဲ့ဘဝကိုအပြည့်အဝရရှိခြင်းနဲ့ပထမဦးဆုံးတော့တော်လန်ရေးမပြီးခင်တောင်မှအဲ့ဒါအဲ့ဒီနှစ်ခုပေါ့နော်အမျိုးသမီးတွေရဲ့အခွင့်အရေးနဲ့ကလေးခွင့်အရေးကိုအပြည့်အဝရရှိခြင်းပါတယ်တချိန်အငိမ့်လေးချင်းပြီကိုခွဲရမှာဆိုရင်ရောအဲ့ဒါရောပုံဖော်ကြည့်မိလားအဲ့လိုချင်းပြီကိုခွဲရမှာဆိုရင်ရောခွဲနိုင်ပါမလားတချိန်ပေါ့အချင်းလေးတွေကောင်းသွားရင်ခွဲတော့ခွဲနိုင်ပါပါဒါပေမဲ့ကျွန်တော်လွမ်းတော့တော်တော်လေးလွမ်းမယ်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်တအားခက်ခဲနေတဲ့အချိန်မှာတကယ်တမ်းကသူတို့ခက်ခဲနေတဲ့အချိန်မှာကျွန်တော်ကူညီတယ်ဆိုတာထက်ကျွန်တော်ခက်ခဲနေတဲ့အချိန်မှာသူတို့ကအများကြီးထွေးပွေပေးတယ်ကျွန်တော်နှစ်သိမ့်မှုပေးတယ်ဆိုရင်ပုံမှန်တာပေါ့အဲ့ဒါဆိုတော့ခါကြတော့ဒီဘယ်လိုပြောမလဲတခါမှဘဝမှာမရဘူးတဲ့ဒီလိုမျိုးနှစ်သိမ့်မှုတွေနှွေးထွေးမှုတွေပေးတဲ့နေရာပေါ့နော်အဲ့လိုနေရာကတော့ဟိုခွဲခွာသွားခဲ့ရတယ်ဆိုတော့မှာပေါ့နော်ကျွန်တော်ခွဲတော့ခွဲနိုင်မယ်ဒါပေမဲ့ဒီနေရာတော့လွမ်းတော့လွမ်းနေမှာမဟုတ်ဟုတ်ကဲ့ပါအကိုရိုးရှုံမှာပါဝင်ပြတဲ့အတွက်အငြိမ်းုံကျေးဇူးတင်ပါတယ်ဒါအငြိမ်းမြင်ကျင်တဲ့ချင်းပြည်နယ်ရို့လေအမြန်ဆုံးမြင်တွေ့ရပါစေဒီချင်းတောင်နှံဘော်ကဆရာဘုံမလေးအငြိမ်းလဲဒါကိုယ့်ရဲ့သမီးလေးနဲ့ကိုအမြန်ဆုံးအိမ်ပြန်နိုင်ပါစေလို့အကိုရိုးဆုတောင်းပေးတယ်နော်အငြိမ်းမလေးကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါမကဲမဝင်မရကြတဲ့အတိုင်းမှာဒါအငိမ့်ဆိုလို့ရှင်လူမမဲကလေးလေးကိုပြစ်ပြီးတော့ဒါဒီနေ့ထိအိမ်မပြန်နိုင်သေးဘူးပေါ့နော်စတက်အာနာသိမ်းလိုက်တဲ့အတွက်ကြောင့်ပေါ့ဟုတ်တယ်အငိမ့်လို့ပဲပေါ့နော်ဒါမိသားစုနဲ့ကွဲနေတဲ့သူတွေကဒါမြန်မာပြည်မှာအများပြားရှိတယ်သူတို့တွေအားလုံးပေါ့နော်ဒါနှစ်သက်မှာမိသားစုတွေနဲ့ပြန်ပြီးတော့စုံစည်းနိုင်ဖို့အတွက်အမတို့ကလည်းဆန္ဒပြုပါတယ်နှစ်သက်မှာမြန်မာပြည်သူတွေအားလုံးဆန္ဒနဲ့ဘဝတထက်ထဲကြကြပါစေလို့ကျွန်တော်တို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ